အားလုံးပဲမင်္ဂလာပါခင်ဗျာ APP ဖောင် YouTube channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ဖုန်းနဲ့ဗီဒီယို editing သမားတွေအတွက် VLLO ဆိုတဲ့ video editing software လေးရဲ့ tutorial 3ကိုကျွန်တော်ရှင်းပြသွားပေးကြပါမယ်ဒီတော့ကြောင့် VLLO ဆိုတဲ့ software လေးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးပြီဆိုရင်ထုံးစံအတိုင်းပါပဲ new project ကိုနှိပ်မယ် new project ကိုနှိပ်ပြီးဆိုလို့ရှိရင် slide more photo ဆိုတဲ့ထဲကနေမိမိရဲ့ video editing ပြုလုပ်ခြင်းနဲ့ video file လေးတွေကိုရွေးမယ် slide more photo ကိုနှိပ်မယ်နှိပ်ပြီးဆိုလို့ရှိရင်မိမိရဲ့ channel တက်တဲ့ video file လေးတွေကို video editing လုပ်ခြင်းနဲ့ video file လေးတွေကိုရေးထားလိုက်မယ်အပြီးကျွန်တော်တို့တဲ့ဘော3ကိုရွေးလိုက်မယ်ရွေးပြီးဆိုရင် done ကိုနှိပ်မယ်နှိပ်ပြီးဆိုလို့ရှိရင်မိမိရဲ့ video editing ပြုလုပ်မဲ့ software လေးတွေကိုတခါတည်းနှစ်ခုသုံးခုတခါတည်းတန်းထည့်လိုက်လို့ရတယ်နှစ်ခုရှိတယ်ဆိုနှစ်ခုသုံးခုရှိတယ်ဆိုသုံးခုလေးခုရှိတယ်ဆိုလေးခုတခါတည်းတန်းဆက်လက်ပြီးတော့ထည့်လိုက်လို့ရတယ်အပြီးကျွန်တော်တို့ဒီသုံးခုကိုဆက်လက်ပြီးတော့ထည့်လိုက်မယ်ထည့်လိုက်ပြီးထုံးစံအတိုင်းပါပဲမိမိရဲ့ project title မှာတခုရေးလို့ရတယ်မရေးချင်ဘူးဆိုရင်ဒီတိုင်းသွားလို့ရတယ် YouTube site ကိုရွေးမယ်6ကိုရွေးပြီးဆိုလို့ရှိရင် create project ကိုနှိပ်မယ်နှိပ်ပြီးဆိုရင်လည်းသူကခုနကရွေးထားတဲ့ဗီဒီယိုလေးတွေဒီနားမှာ video editing နေရာလေးမှာကြာလာလိမ့်မယ်နောက်ပြီးကြာလာပြီဆိုလို့ရှိရင်တော့ဒီနေ့အတွက်ကျွန်တော်ရှင်းပြပေးခြင်းတဲ့အကြောင်းအရာလေးကတော့ပထမဆုံးရှင်းပြပေးမှာကတော့ background ပြုလုပ်ပုံလေးတွေကိုဒီမိမိရဲ့ဗီဒီယို background ပြုလုပ်ပုံလေးတွေကိုကျွန်တော်ရှင်းပြပေးကြပါတယ်အပြီးဗီဒီယိုလေးတွေရောက်သွားပြီဆိုရင်ဒီဗီဒီယိုလေးကိုထောက်လိုက်မယ်တစ်ချက်ထောက်လိုက်တာနဲ့အောက်မှာထိုးရကြလာပါလိမ့်မယ်ထိုးရကြလာပြီဆိုရင် background ဆိုတာလေးကိုနှိပ်လိုက်မယ်4000ခွက်ကလေးနဲ့ဘယ်တောင်းလာလေးရ4000ခွက်ကလေးနဲ့ background ဆိုတာလေးနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာပထမဆုံးက color ပေါ့ color လေးတွေဆိုရင်မိမိချိန်နေတဲ့ color ဟိုမှာဒီအောက်ကနေကြည့်လိုက်အောင်ပါပဲဒီအောက်မှာ color လေးဖြစ်နေပြီနော်color လေးတွေဖြစ်နေပြီမိလိုချင်တဲ့ဗီဒီယိုကိုမိလိုချင်တဲ့လောက်ကိုရေးထားလိုက်မယ်အမှာ color လေးတွေဖြစ်နေပြီမိကနီလိုချင်တဲ့နီတခြားအရောင်လိုချင်တဲ့ဆိုရင်တခြားအရောင်ကျန်နေမိလိုချင်တဲ့ကျန်နေတဲ့အရောင်ကိုထားလို့ရတယ်ဒါက color ပါ color ပြီးဆို gradients ပါ gradients ကတော့ဒီ color တွေပေါင်းစပ်ထားတဲ့အရောင်တွေပါမိမိကျန်နေတဲ့အရောင်လေးတွေကိုမိမိကျန်နေတဲ့လိုထားမယ်ဒီမိမိရဲ့အပေါ်ကဗီဒီယို file ကိုအကြီးအသေးမိမိလိုအပ်တယ်လို့ချဲ့မယ်ချုံးမယ်အဆင်ပြေတယ်လို့ချဲ့လို့ခြုံလို့ရတယ်ဒီကတော့ပတ်တန်ဆိုတာဒီမှာအပြောက်ကလေးတွေနဲ့သူအကွက်ကလေးတွေနဲ့လောက်ထားတာဟာလေးတွေပေါ့အကွက်ကလေးတွေနဲ့လောက်ထားတာလေးတွေလေထည့်ချင်သလားထားချင်သလားရတယ်ထားမယ်မိမိအဆင်ပြေတယ်လို့ထားမယ်မိမိကြိုက်နေတဲ့တယ်လို့ထားမယ်ဒါတော့မိမိရဲ့ဒီဗီဒီယိုကို frame ပုံစံလောက်လိုက်တာလေပေါ့နော်ဒီနောက်ဆုံးဟာလေးရတော့နော်လိုလေးလေးထားကြလို့ရတယ်မိမိကြိုက်နေတဲ့သလိုထားမယ်ဒါဝါကျင်လာရတယ်မဝါကျင်ဒီတိုင်းပဲသူအကြည့်ပုံစံလေးပဲမိမိရဲ့ဘောင်းတွေကိုလည်းနောက်က background တွေကိုလည်းဒီဗီဒီယိုပုံစံလေးပဲထားမယ်ဆိုလို့ရှိရင်လည်းရတယ်အဲ့ဒါမဟုတ်ဝါပလိုက်မယ်ဆိုလို့ရှိရင်လည်းရတယ်စင်ပြေသလိုမိမိကြိုက်နေတဲ့လို့ဒီဘက်ကရွှေ့လို့ရတယ်မိမိ level ဟောကဏ္ဍ level တွေကိုမိမိကြိုက်နေတဲ့လို့ထားမယ်ရွှေ့မယ်ဟုတ်ပြီဒါကတော့မိမိပါတဲ့ video file ကို background ပုံစံထားတဲ့ဟာလေးပေါ့ဒါ VLLO ဆိုတာလေးอ่ะเนาะဟုတ်ပြီအဲဆိုရင်ကျွန်တော်ကဒီပြားလေးကိုထားလိုက်မယ်เนาะထားလိုက်ပြီးဒါကတော့ background အသုံးပြုပုံလေးဖြစ်ပါတယ်ဒါတော့ဆိုရင် background အသုံးပြုပုံလေးကတည်သွားပြီပါဒါတော့ဆိုလို့ရှိရင်မိမိက background အသုံးပြုတတ်ပြီးမိမိကြိုက်နေတဲ့ background အကြောင်းကိုထည့်နိုင်တယ်မိမိ video file ကိုအချုံချင်းလုပ်ပြီးတော့မိမိကြိုက်နေတဲ့လို background ပုံစံတွေကိုပြောင်းလို့ရပါတယ်
နောက်တစ်ခါတော့ကျွန်တော် transition ဆိုတဲ့အခုအပြောင်းလေးပေါ့ကျွန်တော်အခုဆိုရင် video file 3ခုထည့်ထားတယ် video file 3ခုထည့်ထားတာဖြစ်တဲ့အတွက်ဒီ video file တစ်ခုနဲ့တစ်ခုအခုပြောင်းကို transition လို့ခေါ်ပါတယ်အဲ့ဒါကိုအဲ့ဆိုလို့ရင်နှစ်ခုပါမယ်ပေါ့အဲ့နှစ်ခုမှာကျွန်တော်ဘယ်လိုအခုပြောင်းလေးတွေဘယ်လိုလှအောင်လုပ်ရမလဲဆိုရင်ပထမဆုံးနဲ့ဒီ video file တစ်ခုကနေတစ်ခုအခုကြားတဲ့ကိုဒီအနီမြင့်ကြောင်းလေးကိုထားလိုက်မယ်ထားလိုက်ပြီဆိုလို့ရှိရင်အဲ့မြင်းကြောင်းလေးပေါ်မှာပဲအဲ့ထောက်လိုက်တာနဲ့ဒီ transition ဆိုတဲ့ PDF လေးကဒီ transition အခုအပြောင်းမှာဒီ animation လေးတွေကြာလာလိမ့်မယ်ဟုတ်ပြီကြာလာပြီဆိုလို့ရှိရင်တော့မိမိကကြိုက်နေတဲ့တာကိုပါဒီလိုလေးပဲထောက်ပါslash add ထားမလားမိမိစင်ပြတော့အသုံးပြုချင်တယ်လို့အသုံးပြုလို့ရတယ်ဒီတဲ့ပုံလေးနဲ့ထားမလားဟုတ်ပြီဒီထက်ကမိမိကြိုက်နေတဲ့ဟာကိုထားမယ်ဒီထဲမှာမိမိကြိုက်နေတဲ့ animation လေးကိုယူအောင်မယ်ဒီ file နဲ့ paste ဖြစ်တဲ့တောင်းလာလေးကို paste ဖြစ်တဲ့ animation လေးကိုရွေးထားလိုက်အောင်ပြီးကျွန်တော်တို့ဒီ view လေးဒီဥစ္စာလေးရွေးလိုက်ပြီးပြီဆိုလို့ရှိရင်မိမိ channel တွေရွေးပြီဆိုလို့ရှိရင် down ကိုနေလိုက်အောင်ပါပဲဒါဆိုလို့ရှိရင် transition PDF တစ်ခုပြီးသွားပြီပေါ့နောက်တစ်ခု PDF လေးမှာဒီနားမှာလည်းရှိတယ်ဟုတ်ပြီဒီနားမှာလည်းဗီဒီယိုကူပြောင်းရှိတယ်အဲ့ကူပြောင်းရှိလို့ဆိုလို့ရှိရင် transition ကိုထားကူပြောင်းလေးကိုပထမဆုံး edit လုပ်မယ်ဆိုလို့ရှိရင်ဒီအနီမြင်းကြောင်းလေးကိုဒီဗီဒီယိုတစ်ခုနဲ့တစ်ခုအခုကြားတက်တဲ့ကိုထားလိုက်မယ်ထားပြီဆိုလို့ရှိရင်လက်ညှိုးလေးနဲ့တစ်ချက်ထောက်လိုက်မယ်ထောက်လိုက်တာနဲ့ပေါ်လာပြီဟုတ်ပြီပေါ်လာပြီဆိုရင်ဒီ channel တတာထားလို့ရပါပြီဟုတ်ပြီကျွန်တော်တော့လေးကိုထားလိုက်မယ်ပထမတော့လေးထားလိုက်မယ်ထားလိုက်ပြီလို့ချင်းပြီးပြီဆိုရင်မိမိသုံးပြုလို့တာလေးကိုထားပြီးဆိုလို့ရှိရင် down ကိုနေလိုက်အောင်ပါပဲအဲ့ပြီးဆိုရင်ဒါဆိုလို့ချင်းတော့ transition အသုံးပြုနေလေးကိုအသုံးပြုနေလေးပြီးသွားဖြစ်ပါတယ်နောက်တစ်ခုကတော့ animation အသုံးပြုပုံလေးကိုကျွန်တော်ရှင်းပြချင်ပါတယ် animation အသုံးပြုပုံလေးကတော့မိမိက animation ကိုအသုံးပြုဖို့အတွက်ဒီ video file က screen mode ကိုထောက်လိုက်မယ်မိမိ edit လုပ်တဲ့ video file ရဲ့ screen mode တစ်ချက်ထောက်လိုက်တာနဲ့အောက်ဘားမှာထိုးရီအကုန်လုံးကြာလာနိုင်မယ်ထိုးရီအကုန်လုံးကြာလာပြီဆိုရင်အောက်မှာ animation ဆိုတာလေးကိုတွေ့လိမ့်မယ် animation ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီမှာဒီထဲမှာပါတဲ့ animation တွေအကုန်လုံးကြာလာနိုင်မယ်ဒီမှာမိမိကြိုက်နေတဲ့တာထားလို့ရပါတယ်ဟုတ်ပြီကျွန်တော်ကဘာလေးထားမလဲမိမိကြိုက်နေတဲ့ရှာလိုက်မယ်ဟုတ်ပြီကျွန်တော်တော့ဒီဥစ္စာလေးကို VLLO ဆိုတာလေးကိုထားလိုက်မယ်မိမိကမကြိုက်ဘူးဆိုရင်တော့ဒီဘက်မှာ overall တော့ auto အဆင်ပြေတော့အများကြီးရှိပါတယ်အဲ့ဒီမှာမိမိချိုင်းတဲ့တရားလေးတွေကိုရှာဖွေပြီးတော့ထားလိုက်အောင်ပါပဲအခုကျွန်တော်ကတော့ခုနကတော့ VLLO ဆိုတာကိုထားလိုက်မယ်ဝေဒါလေးကိုထားလိုက်ပြီးဆိုလို့ရှိရင် done ကိုနှိပ်လိုက်အောင်ပါပဲဒါဆိုရင်မိမိထားတဲ့ animation ကိုanimation ကိုလည်းမိမိရဲ့ video file နဲ့ဆင်းပြေလို့အသုံးပြုခြင်းလို့ပြောရပါတယ်ဒါကတော့မိတ်ဆွေတို့ရဲ့ video editing skill animation video editing skill မိတ်ဆွေတို့ရဲ့ video editing မှာအမြင်ပေါ်မှာမူတည်ပြီးတော့မိတ်ဆွေတို့အသုံးချတတ်သလိုအသုံးပြုလို့ရပါတယ်ဒီနေ့ကတော့ကျွန်တော်ရှင်းပြတဲ့အကြောင်းအရာကတော့ background အသုံးပြုပုံရယ် transition ဆိုတဲ့ video file တစ်ခုနဲ့တစ်ခုဆက်တဲ့နေရာလေးတွေမှာဘယ်လိုအကူပြောင်းလေးတွေကိုလှအောင်ဖန်တီးရမလဲဆိုတဲ့အကြောင်းလေးရယ်နောက်တစ်ခုကတော့ဒီ animation အသုံးပြုပုံပေါ့ animation အသုံးပြုပုံလေးကိုရှင်းပြပေးတာဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲမိတ်ဆွေတို့ကဒီ tutorial 1 and 2 မကြည့်ရသေးဘူးဆိုလို့ရှိရင် tutorial 1 and 2ကိုလည်း
ကြည့်ဖို့ကျွန်တော်တိုက်တွန်းပါရစေမိတ်ဆွေတို့သိချင်တဲ့အကြောင်းအရာများရှိတဲ့ဆိုလို့ရှိရင်လည်းကွန်မန့်ဘောက်မှာရေးခဲ့ပေးလို့ရပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့တဲ့စုံတရားအကျိုးရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notify လေးကိုနှိပ်ပြီးဖို့ကျွန်တော်တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ